Bhogdhanudhati bhavanadayaro. Ini Bhogdhanudhati bhavanadayaro ne Yesubyu haja wali me. Bhogdhanudhati sura Yaswabhyaya gongnodvigo Apamba aumi tatiyara Bhogdhanudhati lu khobare. ญาติสาวพญาရဲ့ဂုဏတော်တွေကိုအဖန်ပါအောင့်မေတတိယတာဘာနုဒတိပါလေအဲ့ဒီဗုဒ္ဓနုဒတိတရားအခြေခံထားပြီးတော့ဝိပဿနာဉာဏ်တက်ပွားများအားထုတ်တာကိုတော့ဘာဝနာလို့ခေါ်ပါတယ်နောက်ဘုဗောင်းလိုက်တော့မှဗုဒ္ဓနုဒတိဘာဝနာတဲ့ဒါဗုဒ္ဓနုဒတိကိုအရင်ဆုံးပွားကြည့်ရ ဘုရားနုဒတိဘွားတော်မေဆိုရင်နံပါတ်1အစီအစဉ်အရ၅ပါးသီလလေးဆရာသမားထံမှာဖြစ်စေဖျားရှိမောင်မှာဖြစ်စေဥစွာပထမခံယူရပါတယ်၅ပါးသီလဆိုတာလဲအောက်ထစ်ပိုင်းခြားအယုတ်ဆုံးအပြင်ပြောတာပါမိမိကစွမ်းနိုင်တယ်ဆိုလို့ရှိရင်၈ပါးသီလ၉ပါးသီလ၁၀ပါးသီလထိအောင် ဆောက်တည်လို့ရပါတယ်။အဲအောက်ထစ်ပိုင်းခြားအယုတ်ဆုံးအပြင်၅ပါးသီလကတော့မဆောက်တည်လို့မဖြစ်ဘူးပေါ့။ဒါကြောင့်ဥစွာပထမဗုဒ္ဓနုဒတိဘွားတော်မေလို့ဆိုရင်ဘုရားရှိမဖြစ်စေဆရာသမားထံမှာဖြစ်စေ၅ပါးသီလ၄ကိုလုံးလုံးစွာဆောင်ထိန်လိုက်ပါ။၅ပါးသီလခံယူဆောက်တည်ပြီးတဲ့အခါကျတော့မှ ဘုရားရှိမထိုင်မိတကလာဥစ္စာပထမပုံတော်ကိုအာယုံယူရမယ်။ဘာအာယုံယူရမလဲ။ဘုရားရှိမထိုင်မိတကလာ။ညစွာဘုရားရဲ့ပုံတော်ကိုတကားတဲ့အာယုံယူရ။အာယုံယူတော့ဘုရားကိုယ်တော်မြတ်ကြီးရဲ့မျက်နှာတော်ဖူးပြီးတကလာ။ဘယ်လောက်တိအောင်အာယုံမိအောင်ယူရမလဲဆိုတော့ဟင်းငါကိုဟိုခြင်းဆင်းရဲ၊နာခြင်းဆင်းရဲ ဒီခြင်းဆင်းရဲအပယ်ဆင်းရဲဒုက္ခတွေမှကဲတင်တော်မူမဲ့သုံးလောကထောထရှင်တော်မြတ်ဖရာတက်တော်ထင်ရှားမြတ်စွာဘုရားငါရှိတော်မောက်ကြွားရောက်ပြီးတော့တည်င်းသုံးနေပြီလို့အဲဒီလောက်တိအောင်မိမိရရအာယုံယူရအာယုံနဲ့မှာကိုတကားတဲ့တက်တော်ထင်ရှားမြတ်စွာဘုရားကြွလာတဲ့အနေထားမျိုးဖြစ်အောင် อายุอยู่ว่ามั้ยเอ้อแล้วอายุอยู่ပြီးတော့อายุปုံတော်တွေရက်မနေပုံတော်ပေါ်မှာဂုံတော်တင်ရပုံတော်ပေါ်မှာဂုံတော်ရပါဗျာပုံတော်อายุอยู่လို့မိပြီဆိုတဲ့အခါကျတော့ပတိချွေဖြစ်စေလက်ချိုးရည်အတွက်မှတ်သားရည်ဖြစ်စေစိတ်ထဲကပဲရည်အတွက်ပိုင်းခြားမှတ်သားရည်ဖြစ်စေ တပါးချင်းတပါးချင်းပြည့်ပြည့်ချင်းပြည့်ပြည့်ချင်းမိမိရရသောဘဂဝါဣတိပိအရဟံသောဘဂဝါဣတိပိသမ္မာသံဗုဒ္ဓောသောဘဂဝါဣတိပိဝိဇ္ဇာစရဏသံပါနောပါဠိကိုလည်းမှတ်အောင်ပြီးအောင်ဆိုပါသောဘဂဝါဣတိပိဝိဇ္ဇာစရဏသံပါနောသောဘဂဝါဣတိပိသူကတော် သောဘဂဝါဣတိပိလောကဝိတုသောဘဂဝါဣတိပိအနုတ္တရောပုရိသဓမ္မသာရတိအဲ့ဒါဂုံတော်တစ်ပါးတချို့လည်းအဲ့ဒီမှာနှစ်ပါးခွဲယူပြီးတော့ဂုံတော်၁၀ပါးလို့သူတို့ပြောတယ်သို့တော့အတိများတာကဂုံတော်၉ပါးအတိများတော့၉ပါးပဲပြောကြပါဘူးเนาะမှန်ပါဗျာသောဘဂဝါဣတိပိအနုတ္တရောပုရိသဓမ္မသာရတိ သောဘဂဝါဣတိပိတထာဒေဝမနုဿာနံသောဘဂဝါဣတိပိဗုဒ္ဓောသောဘဂဝါဣတိပိဘဂဝါအဲ့ဒါတခါတည်းမှာပဲမျက်စိလေးမိပြီးတော့ပဋိချာယူဖြစ်စေလက်ချိုးရည်အတွက်ပိုင်းခြားမှတ်သားယူဖြစ်စေစိတ်ထဲကပဲရည်အတွက်ပိုင်းခြားမှတ်သားယူဖြစ်စေအာယုံမိမိနဲ့တခါတည်းတလုံးချင်းတလုံးချင်းချ အနဲ့အဓိပ္ပာယ်သိပြီးတော့ဘွားရပါဠိတွေရွတ်ပွားနေလို့ရှိရင်
ရှင်းတော့ဖြစ်တဲ့သို့တော့အကျိုးအာနိသင်တလောက်မထက်မြေဘူးအဲကြောင့်မလို့အနဲ့အဓိပ္ပာယ်တိပြီးတော့တပါးချင်းတပါးချင်းပွားရဒီတော့တော်ကောင်းတို့ကပြောမယ်အရှင်ဘုရားတပည့်တော်တို့ပါဠိနဲ့ရတော်တော်အလံဝိတဲ့ဘုရားပါဠိတော်မှာဒီဘုရားနဲ့ဘုံတော်ကိုးပါးပါဠိလေးတော့ တော်တော်ကိုကြိုးစားပြီးကြက်ထားရတာအနဲ့အဓိပ္ပာယ်တိဖို့ဆိုတာတပည့်တော်တို့အတွက်အတော်ခက်တဲ့ဗျာလို့ပြောတဲ့အခါကျတော့ဥပဇင်းကအနဲ့အဓိပ္ပာယ်သံပံပေးတယ်တော်တော်ကောင်းတို့ကအဲ့ဒီအနဲ့အဓိပ္ပာယ်ကိုမှတ်ပြီးတော့သိရမှာဟုတ်ရဲ့လားအဲ့တော့ဘုံတော်ကိုပါပါဠိတော်ဥပဇင်းကအနဲ့သံပံပဲတပါးစီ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 အနဲ့သံ အဲ့ဒီတပါးပြီးမှာသတော်ကောင်းတို့ကဘာလို့မခေါ်ပါနဲ့ဟုတ်ဘုံနာကိုပါလို့ပြီးတော့နောက်တစ်ပိုက်အဆုံးသတ်ဏီကုန်းအုပ်တဲ့တစ်ပိုက်လာဘုံနာကိုပါပြီးတဲ့အပြင်မှာအဆုံးသတ်တပုတ်လာအဲ့ဒီတပုတ်ပြီးမှာအလုံးသာလူချဘုရားဒါလူတွေသိညာနေဒီတော့ ဘုရားကုံတော်ကိုအာယုံပြုပြီးတော့ဗုဒ္ဓံတို့တတိပွားကြည့်မယ်လက်အုပ်ကြည့်ပြီးတော့ကြည်ညိုသရာပွားများရအောင်တောဘဂဝါတို့သုံးတို့ထာရှင်တို့မြတ်ဗျာသည်ဣတိပိအိမိနာစကရဏိနာခသိညာစွာကိလေသာတို့မှာဝေကွာရောမူတ္တဣသို့သောဂုံတကကြောင့်လေအရဟံအရဟဟူသောဂုံတော်ကြီးဖြင့် အန်ချိဝိမကုံဘဝေဘုံတိုင်အောင်ပြန်လိုင်ကြောကြထင်ရှားတော်မူပါပြီတည်းဟောဘဂဝါတို့သုံးလို့တို့ထာရှင်တော်မြတ်ဖျားသည်ဣတိပိအိမိနာစကရဏိနာသင်္ခါရဝိကာရလက္ခဏနှင့် နိဗ္ဗာန်ပညာ900တော်ညရံတရားတို့ကိုဆရာမကူတယံပူညံတော်မြတ်ဖြင့်ကိုရိုတိုင်းသိတော်မူတတ်သောအကြောင်းကြောင့်လေသမ္မာသံဗုဒ္ဓသမ္မာသံဗုဒ္ဓဟုသောဂုဏ်တော်ကြီးဖြင့်အန်ချိဝေမကုံဘဝေဘုံတိုင်အောင်ပြန်လိုင်ကြောကြထင်ရှားတော်မူပါပြီတည်း သောဘဂဝါတို့သုံးတို့ထာရှင်တော်မြတ်ဗျာသည်ဣတိပိအိမိနာစကရဏိနာဝိဇာသုံးပါးဝိဇာရှိပါးစရဏတဆင်၅ပါးတို့နှင့်ခမကြကုံလုံးပြည့်စုံတော်မူတ္တဟိသို့သောဂုံတကကြောင့်လေဝိဇာစရဏသံပန်သောဝိဇာစရဏသံပန်နာဟုသောဂုံတော်ကြီးဖြင့် အန်ချိဝိမကုံဘဝေဘုံတိုင်အောင်ပြန်လိုင်ကြောကြထင်ရှားတော်မူပါပြီတည်းသောဘဂဝါတို့သုံးလို့တို့ထာရှင်တော်မြတ်ဗျာသည်ဣတိပိအိမိနာစကရဏိနာဇာတိဇရာဗျာတိမရဏဘေဒုက္ခမတံခေမနံသော ကျွာမြတ်တော်မူတ္တဣသို့သောဂုံတကကြောင့်လေသူကတော်သူကတဟူသောဂုံတော်ကြီးဖြင့်အန်ချိဝေမကုံဘဝေဘုံတိုင်အောင်ပြန့်လိုင်ကြောကြထင်ရှားတော်မူပါပြီတည်းသောဘဂဝါတို့သုံးလို့တို့ထာရှင်တော်မြတ်ဗျာသည် ဣတိပိအိမိနာစကရဏိနာတတောကာသသင်္ခါရဟုလောကအလုံးသိမ်းကြုံကုန်စင်သိမြင်တော်မူတာဣသို့သောဂုံတကကြောင့်လေလောကဝိတုလောကဝိတုဟုသောဂုံတော်ကြီးဖြင့်အန်ချိဝိမကုံဘဝေဘုံတိုင်အောင်ပြန့်လိုင်ကြောကြထင်ရှားတော်မူပါပြီတည်း သောဘဂဝါတို့သုံးလို့တို့ထာရှင်တော်မြတ်ဖျားသည်ဣတိပိအိမိနာစကရဏိနာယိုင်ပြစောကဆုံးမသင်ဆုံးမထိုက်သောလူယောက်ျားနတ်ယောက်ျားတိရိစ္ဆာန်များတို့ကိုဒုဒ္ဓမပြတရားချသည်ဖြင့်
Soma pepi tontino muda idodo kongda kajangle. Naudara purita dhamma tarati, naudara purita dhamma tarati udo kongno jipin. Anjiwe mako bawe bong dayang, pian lain joja desha do mubabi dadi. Toh bhagawa do dolo do dhasino mya bayadi. Idi bimi nasa garani na biyamana luka dainduro i. Sayada suwa si pjeji pjela ido do gongda ga jangle. Tadhari wa manodana tadhari wa manodana hudo gongno jipin. Anjiwe magong bawe bong dayang. Pian lain joja desha do mubabi dadi. Toh bhagawa do dolo do dhasino mya bayadi. Idi bimi nasa garani na tisa lidam daya mango. Webanti da winiyadu gole tisira muda idu do kongda gajangle. Bodo bodo udo gono jipin. Anjiwe magong bawe bong dayang. Pian lain joja desha do mubabi tadi. Toh bhagawa do dolo do dhasino mya bayadi. Idi bimi nasa garani na itariya dhammayata. Diri kama bayada gong. Pongchao sonu ne konglo no muda idu do kongda ga jangle. Bhagawa bhagawa udo kongno jipin. Anjiwe magong bawe bong dayang. Pian lain joja desha do mubabi tadi. Idi idu nawa ibu nehi kuwa do kongno dune. Tambanan bisu no mudo zinang ama aumien paya sengo. Aham sanda tiri amishitamu ajono di. Taredan lemya jinyo yuti laswa. Honda mi loko loki nali kaunju ya yang kulaye. Sikho garo laiba i miaswa paya. เอรามยัสสะเปยกุณโณกูบาเยอเนอธิเบบาเวเอริกุณโณกูบาโกอเนอธิเบติปิตะกาละโตภะคะวาอิติปิอะระหังโตภะคะวาอิติปิธัมมาสัมพุทโธโตภะคะวาอิติปิไวยสะสรณะตัมปันโนโตภะคะวาอิติปิทุกขะโตโตภะคะวาอิติปิโลกะวิดูโตภะคะวาอิติปิอนุตตรโพธิทาธัมมะทารถิ Toh bhagawa iti bi tathadi wa manudhanam toh bhagawa iti bi bhodo toh bhagawa iti bi bhagawa lo. Phe jen bhariko talongye chabi dhagala ayong mi mi ne bhodhano tati bhava. Oh ngā kōmā lōng dhabīrā nyamami ubhaya dhabīrā kōmā lōng bhava maswanam ubhaya soyen le dhabhāre bhaya. Era le gongno be. Toh bhagawa iti bi araham. Toh toh ane dek beto diya me no. Kademya swagili da duma vipwa ro muda idu toh gongda ka jau. Araham udo gongno ji ne. Araham udo gongno ji pyan. Anjiwe ma gong bhava bongdai aung pyan lain choja tensha ro mubabe i. Ane dek beto diya. Adalu di biro toh bhagawa iti bi araham. Toh bhagawa iti bi araham. Toh bhagawa iti bi araham. Lo dakare talongyen bwabare. Awida bahulikada jengpa miyaswa bwabha. Alau diyong bwaya malepaya lumbhide kajaro nabate piti pshela aum bwabare. Nabate babiyong bwa. Bhagdha ramana piti. Paya gongo ayong biulo pye bolare.
piti de bauda ramana piti pila om bawa piti sura bada bole nite cinta bo hari guno bawa niara tiga mago nite nire cina nire piti pini de ilomala hendro piti pila om bawa de hirodi niama bahu tu da bi piti ga ngamiu lopsi de piti benemiu Amiu barile miro lai suji dama kaudaka piti, kanika piti, aukantika piti, aubega piti, parana piti, piti benemiu le, ai ngamiu le ga kaudaka piti suraga baluta bole. ဗုဒ္ဓံနုဒတိဘွားရင်ဘွားရင်ကနေပြီးတော့ကြောကုန်းထဲမှာဇတိမွင်ရင်ဖြင်းငနဲ့ကိုထသွားအရာကုန်အာယုံပြုဗုဒ္ဓံနုဒတိဘွားရင်ကနေပြီးတော့တခါတည်းကြီးညိုသရာတွေတိုးမွားပြီးတော့ကြောကုန်းထဲမှာဇတိမွင်ရင်နေဖြင်းငနဲ့ကိုထသွားအဲဒီတော့ကြောကုန်းထဲမှာဇတိမွင်ရင်ဖြင်းငနဲ့ထသွားရင်ဘုဒ္ဓံခုတ်တကပီတိဖြစ်တယ်လို့မှတ်ယူရပါသည် အဲ့ဒီမှာတစင်းတည်းရင့်ကျအောင်ပွားလိုက်မယ်ဆိုလို့ရှိရင်နံပါတ်နဲ့ကခဏိကပီတိဖြစ်လာပါလိမ့်မယ်။ဘာပီတိဖြစ်ခဏိကပီတိရဲ့သဘောကဘယ်လိုပြောပါသလဲ။အထသာလိနေတဂရာဆရာကခဏိခဏိဝိဇုံပါဒသတိတာဟောတိတဲ့။ဘာဖြစ်တယ်လဲ။ဟိုမိုးကောင်းကင်မှာရှန်စီတွေဝင်ငန်းနဲ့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 လက်သလို ကျောကုန်းထဲမှာဇတိမွင်ရင်နေဖြင်းငန်းနေဖြင်းငန်းနေဖြင်းငန်းနေဝင်ငန်းနေဝင်ငန်းနေလက်သလို့ကျောကုန်းထဲမှာဇတိမွင်ရင်နေဖြင်းငန်းနေဖြင်းငန်းနေဖြင်းငန်းနေအချိန်များစွာထလာရင်ခဏိကပီတိဖြစ်တယ်လို့မှတ်ယူရပါသည် အဲ့ဒီခဏိကပီတိမှာတစင်းတည်းရင့်ကျအောင်ပွားများလိုက်မယ်ဆိုလို့ရှိရင်နံပါတ်3ကဩကန္တိကပီတိဖြစ်လာပါလိမ့်မယ်။ဘာပီတိဖြစ်မလဲ။ဩကန္တိကပီတိရဲ့သဘောကဘယ်လိုပြောပါသလဲ။ဟိုပင်လေသမုဒ္ဒရာကြီးထဲမှာလေတိုက်လို့လိုင်းလုံးကြီးတွေကြွပြီးတကလာလာလိုက်တာအိမ်ငန်နဲ့ငိမ့်ငန်နဲ့သိမ့်ငန်နဲ့ အဲ့ဒီလိုင်းလုံးကြီးတွေကတလိမ့်လိမ့်တလိမ့်လိမ့်နဲ့တက်လာပြီးတော့ကန်းဆန်းရောက်တော့ငိမ့်ငိမ့်ညောင်းညောင်းနဲ့ပျောက်ပွဲပျောက်ပွဲ၍သွားသလိုရင်းနဲ့နှလုံးထဲမှာဗုဒ္ဓံနုဒတိပွားရင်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 ကနေပြီးတော့ငိမ့်ငန်နဲ့အိမ်ငန်နဲ့သိမ့်ငန်နဲ့ဖြစ်လာအဲ့ဒီလိုဖြစ်လာရင်ဩကန္တိကပီတိဖြစ်တယ်လို့မှတ်ယူရပါသည်တဲ့ဘာပီတိရော အဲ့ဒီဩကန္တိကပီတိမှာတစင်းတည်းရင့်ကျအောင်ပွားများလိုက်မယ်ဆိုလို့ရှိရင်ဖြင့်နံပါတ်၄ကဩဘေကပီတိဖြစ်လာပါလိမ့်မယ်ဘာပီတိဖြစ်မလဲဩဘေကပီတိပါဗျာဩဘေကပီတိရဲ့သဘောကဘာပြောသလဲဝါကွမ်းဆိုင်လေးမြလေးပင့်လို့လွင့်တဲ့သလိုတဲ့ဘုဒ္ဓံနုဒတိပွားရင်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 ကနေပြီးတော့ခန္ဓာကိုယ်ကြီးပဲကြွလာသလိုလို ဒီလိုကိုစိတ်แท้ထင်ကတကယ်လဲကြွသွားတဲ့ဒါရကတွေအထာသာလေးနေတက္ကရာဆရာဘုဒ္ဓဒါရကတွေထုတ်ပြထားတာရှိပါတယ်အဲ့ဒါတွေရှင်ဒီမှာဆိုလို့မပြောတော့ပါဘူးအေးအဲ့ဒီလိုဝါကွမ်းဆိုင်လေးလေပင့်လို့အပေါ်ကိုလွင့်တဲ့သလိုခန္ဓာကိုယ်ကြီးမြောက်လာတယ်လို့ကြွလာတယ်လို့ဖြစ်ပေါ်ပြီးတော့လာမယ်ဆိုရင်ပြင်လာတယ်ဆိုရင်ပြင်ဩဘေကပီတိဖြစ်တယ်လို့မှတ်ယူရပါသည် အဲ့ဒီဩဘေကပီတိမှာတစင့်တဲ့ရင့်ကျအောင်ပွားများလိုက်မယ်ဆိုလို့ရှိရင်နံပါတ်5ကပရဏာပီတိဖြစ်လာပါလိမ့်မယ်။ဘာပီတိတွေတော့ပရဏာပီတိပါဗျာ။အေးပရမပရဏာပီတိရဲ့သဘောကတော့တော်တော်များများပြောနေကြအတိုင်းပါပဲ။ပရဏာပီတိဝန်စီတိတော့တဲ့။အလံလုံးလေးတစ်ခုထဲမှာစီလေးတွေထည့်ထား။အဲ့ဒီထဲဝါဝန်းဆိုင်လေးတစ်ပွင့်ပြစ်ချလိုက်ရဲ့ အဲ့ဒီဝါကွမ်းဆိုင်လေးကတပြည်းပြည်းတပြည်းပြည်းနဲ့စီလေးတွေထဲမှာအီရှုံနစ်မြုံပြီးတော့သွားအဲ့ဒီမှာလည်းဒီအတိုင်းပဲဗုဒ္ဓဘုရားကုံတော်တည်ဟူသောစီထဲမှာမိမိရဲ့စိတ်အစဉ်တည်ဟူသောဝါကွမ်းလေးထည့်လိုက်တဲ့အခါမှာဒီကုံတော်ပွားရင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 ်ကနေပြီးတော့ဘုရားကုံတော်ထဲမှာမိမိစိတ်စဉ်လေးကနစ်မြုံလို့သွားပါသည်အဲ့ဒီလိုနစ်မြုံသွားရင်ဖြင့်
Kanika piti pjedelo mayu ya badi. Piti benemyo. Nambat diga. Kaudaka piti. Nambat diga. Kanika piti. Nambat donga. Aukantika piti. Nambat liga. Aubega piti. Nambat ngaga. Karena bidi de, adi bidi ngamu je bolu laya badi de. Agar nyanjere bogumya dua mana yang mabu bau tu dapie biaraba. Agar ini mama nainde bogusoh yang je. Bidi ngamu selung mama banero de. Nampat de bidi cila ambaya melo mata bo. Nampat de babi amba. Ani lo bayang kong nori bayang bayang kan di pido pidi diwipsi lame pidi piya ma dasin daya jam buamya lame solusi en nampan nika padadi piya lava lame nampan nika padadi de padadi ya dabo ka babio badale nyin chan nyin dabo ko padadi lo piyo padabo le ani ma ko nyin chan na jaro kaya padadi ko nyin chan na jaro kaya padadi sei nyin chan na jaro seita padadi lo padadi ga na myo si ba di hari buddha no tadi bwa ni ya ra tu ma khana ko ji ga le nyaw lo nyaw ma ma di khana ko ji ya nyin chan ni lai da ma pyo ba ni ro ma shwe be ma pyo ma shwe nai ma shwe bu ma pyaung lo ti ti nyin nyin ne bwa ni tu tet da ni da go khana ko nyin chan ni da sait ka le nyin chan lai da da ka de di gung no bwa ni ya da go da ka de ayung da ba ma twa chin mu di sait ka di the ma be ni chin ni sait da patati hoh la patati be na myo na myo ba le mi ro kaya patati sait da patati kaya patati so da ga ko i nyin chan ye sait da patati ga Edi lo badari daya de pipo biro lava leme. Daleme badari nemiu mama naine bogo mama bane mana ine bogo soino mabo. Iro nambane doro ma badari pi ambaya me lo mapa. Papi ambaya. Abi edi badari pi bide kajaro ma selebi bomia atu leme soloji en nambadonga duka pi lava leme. Rakam ya dati cama bannaya ke jaya ke ba. Kami ada bodoh badam yang malu nyuri keliru di agunglo bodoh nuta di ro puan ini apa? Di sini dijah puata jaya lalu meyin do adon nedo meja. Hola. Di dia gua mera imale puema. Jadi mengalale sihir. Imasi le keliru le bodoh nuta di puata puan. Juji lugaun ni lewe, adi bodha nudri dia cikan thapi ro, wibadana nyam, menyam, punyam, neban tiyong, tetta kwam. Hawe la? Eta dikara yide, dikama yide, naga, jaga, bada, titi, jaja, mata, nayuba. Hiro namba dongwa bapye male, dukha pye laba le me. E dukha ka le namyo shire. Namyo bari le miro lai soji lai sama, kayika dukha. Siddhatika dukha Kayika dukha suraga ku i chandajin Siddhatika dukha suraga se i chandajin Hari bodha nudri bwamya biro niyara ku ga le chanda laita Se ga le chanda laita ba chanda ra nema madubu ve Gaji de gamaji de logi ayong gamagum si de niya lu chanda ra ga Uban mure ne shindwe biro chanda ya ra ya. Hoge la. Mya mya shi li, mya mya puya li. Hoge. Hoge gono gowa bhogda no da di bwa lu chanda ra ga ro. Uban mu kin biro bhagadi chanda jin pin chanda la ba da de. Chanda jin yin bhogda no da di mya mya bwa ba. Chanda jin yin. Kose nabha chanda jene soya bhogda no dadi ra miya miya bwa Hola Bhogda no dadi bwa lai me soya nalongda bwa ma takhare Chilin tan shen biro niwara na anau juri takhare Shetwa li
ရှင်းသွားပြီဆိုရင်ပြီလေတာအနောက်ကျောင်းစိတ်တွေရှင်းရပြမန်းရတာဟုတ်ဗျပြီလေတာအနောက်ကျောင်းတွေရှင်းသွားပြီဆိုလို့ရှိရင်တခါတည်းမှာပဲစိတ်တွေကြည်လင်ချမ်းသာစိတ်ချမ်းသာတော့ကိုပါချမ်းသာလာတာဗောစိတ်ပြူတော့ကိုတော့ဟုတ်တယ်မလားစိတ်ထောင်းတော့ကိုပါကိုနဲ့စိတ်စိတ်ကပဓာနာနော်စိတ်ချမ်းသာအောင်ဖန်တီးပြီးနေနိုင်ရင်ကိုလည်းပဲ เออจำมาจำมาได้สิอนาคตจำมาจริงช้ำมาจริงทุกข์ฤเนี่ยปิสุนน่ะเว้ยสิทธิ์เนี่ยสิ้นเยไปဆိုရင်လေသူอ่ะตะนิดเต็งช้าโหยกดิจะตัวဟုတ်เหรอครับสิทธิ์ท้องเนาะโหยครับเนี่ยท้องน่ะก็တော့สิทธิ์ပဲจีတော့กูอ่ะจีอ่ะဟုတ်ล่ะครับสิทธิ์ท้องเนาะโหยครับเนี่ยกูจีเนี่ยถ้าอย่างช้ำน่ะจริงรู้สิยิง ကိုချမ်းသာစိတ်ချမ်းသာခြင်းလို့ရှိရင်ဗုဒ္ဓနုတ်တတိကြီးဗုဒ္ဓနုတ်တတိကိုမြတ်များပါပါတဲ့အဲဒီလိုပွားများလိုက်မယ်ဆိုရင်ကိုယ်လည်းချမ်းသာပါလိမ့်မယ်စိတ်လည်းချမ်းသာပါလိမ့်မယ်အဲဒီကိုချမ်းသာစိတ်ချမ်းသာဆိုတဲ့ဒုက္ခမှာဒုက္ခကလည်းနှမျိုးရှင်냐တော့လည်းပဲနှမျိုးစလုံးမှမှတ်နိုင်ရင်နံပါတ်3ဒုက္ခဖြစ်အောင်ပွားရမယ်လို့တလုံးထဲတာမှတ်တာဟုတ်ပြီလား အဲ့ဒီအလုံးနဲ့တာမှတ်အဲ့ဒီကိုချမ်းသာစိတ်ချမ်းသာမှုရှိတဲ့ဒုက္ခကနေတဆင့်တည်းရင့်ကျက်အောင်ပွားများလိုက်မယ်ဆိုလို့ရှိရင်နံပါတ်၄ကစိတ်တည်ကြည်မှုဆိုတဲ့သမာဓိတရားတွေရရှိလာပါလိမ့်မယ်။ဘာရမလဲ?သမာဓိ။သမာဓိရလာမယ်ဆိုကြပါစို့နော်။ဘာရလာမလဲ?သမာဓိ။သမာဓိသမာဓိဆိုတာဘာလဲ? ပြန်လွင့်နေတဲ့စိတ်ကလေးကိုတခုတည်းသောအာယုံပေါ်မှာတည်သွားငြိမ်သွားအောင်ထိမ့်သိမ်းစောင့်ရှောက်တဲ့သဘောဟာသမာဓိပါဗျာသမာဓိတဲ့အဲ့ဒီသမာဓိကလည်းပဲသုံးမျိုးလောက်ရှိသေးတယ်ခဏိကသမာဓိဥပ္ပဇာရသမာဓိအပ္ပနာသမာဓိအဲ့ဒါတော့ထားလိုက်ပါတော့နည်းနည်းကျဲတယ်ဟုတ်လားသမာဓိပါဗျာဒီတော့နံပါတ်၄ကသမာဓိဖြစ်လာအောင်ပွားရမယ်လို့ဒီလိုမှတ်ပါ နံပါတ်၄ပါဖြစ်အောင်ပွားရမယ်။ပါပါဘုရား။ဒါဖြင့်ဗုဒ္ဓနုဒ္ဓတိပွားလာလိုက်တာတရားဖဏပါရ။ပါပါဘုရား။နံပါတ်၁ကပီတိ။နံပါတ်၂ကပတ္တတိ။နံပါတ်၃ကဒုက္ခ။နံပါတ်၄ကသမာဓိ။သမာဓိ။အဲ့ဒီတရား၄ပါရရှိသွားပြီဆိုလို့ရှိရင်ဗုဒ္ဓနုဒ္ဓတိပွားတာအထွတ်အထိပ်တို့ရောက်ပါပြီ။ ပြီးဆုံးခြင်းတို့ရောက်ပါပြီဟောဗုဒ္ဓနုတ်တတိပွားတာအတွေ့အကြုံပြီးဆုံးခြင်းတို့သာရောက်သွားတာသူကြည့်တော့သူ့အစဉ်တန်းကသမာဓိတမထပဲရှိသေးတယ်ဟုတ်ရဲ့လားမှန်ပါဗျာအေးအဲ့ဒီနေရာလေးဥပဇင်ပြောချင်တာဗုဒ္ဓနုတ်တတိတော်ကကြီးတွေတက္ကမကြီးတွေလူတိုင်းလူတိုင်းပွားနေကြတာပါအစံပြတလုံးမဟုတ်ပါဘူးနိစနစ်တကြမပွားတတ်တာသာရှိမယ်ပွားတော့ ပွားနေကြတာအခုတော့ဗုဒ္ဓနုတ်တတိလည်းနိစနစ်တကြပွားတာပွားတာသွားဘယ်လိုပွားမလဲမေးရင်အဲဘုရားရှိမဖြစ်စေဇေယသမားထာမဖြစ်စေဗုဒ္ဓနုတ်တတိပွားတော်မယ်ဆိုရင်အောက်ထပ်ပိုင်းကျအယုံဆုံးအပြင်၅ပါးသီလလေးခံယူပြီးတက္ကလာဘုရားကိုယ်တော်မြတ်ကြီးရဲ့ရုပ်ပွားတော်ဆင်းနုတော် မျက်နယ်တော်ကိုဖူးရဖြစ်စေဓမ္မမုံမျက်စီလေးမိတ်ပြီးတော့အာယုံပြုရဖြစ်စေပုံတော်ကိုအာယုံယူလိုက်ပါဘာအာယုံယူမလဲပုံတော်ကိုအာယုံယူပါဗျာဘယ်လောက်ထိအောင်အာယုံယူရမလဲမေးတဲ့အခါကျတော့ငါ့ကိုအိုကြီးဆင်းရဲနာကြီးဆင်းရဲသေးခြင်းဆင်းရဲအပယ်ဆင်းရဲဒုက္ခပေါ်မှာကယ်တင်တော်မူမဲ့တတ်တော်ထင်ရှားမြတ်စွာဘုရားငါချစ်တော်မောက်ကြွားရောက်ပြီးတရင်သုံးနေပါပေါ့လားအဲ့ဒီလောက်ထိအောင်ကိုအာယု
dunga eri pungno poma gono tenya badi anede wedi bida gala do bawa idibi arahan do bawa idibi tamatan budo do bawa idibi weza sarana tampano do bawa idibi tugedo do bawa idibi loka widu do bawa idibi anodoro purita dhamma daredi do bawa idibi tata dewa manodana Do bagawa idibi bodo, do bagawa idibi bagawa lo. Kono kubalo swanai ne bogo kubalo. Kubalo ma nyama milo ma swanai buba so yen daba be kualo le yabadi. Hola? Mabaya. Arangu norbare gu kwa.
ပိုင်းပိုင်းနဲ့နံပါတ်၄ဘာဖြစ်ရမလဲဖြစ်ရပါဘုရားနံပါတ်၃ဘာဖြစ်ရမလဲဖြစ်ရပါဘုရားနံပါတ်၃ဘာဖြစ်ရမလဲဖြစ်ရပါဘုရားနံပါတ်၄ဘာဖြစ်ရမလဲဖြစ်ရပါဘုရားအဲ့ဒီလေကြာရောဗုဒ္ဓနုတ္တိဘွားချင်းကိစ္စပြီးသွားပြီးသွားပြီလို့ဒါဆိုတာသူ့အစဉ်အတန်းကြီးတော့တမာဓိတမထဝရှိတယ်တမထသက်တဲ့နေကလည်း၄ပါး ไม่ยอมနိုင်သေးတဲ့အခါကျတော့ဒီနေရာမှာဝိပဿနာဉာဏ်ဘက်ကိုတက်ရအဲ့ဒီတက်တဲ့အချက်ကလေးကိုဥပဒေရဒီနေ့အဓိကအနေနဲ့ယောဂီတို့ကိုမေတ္တာလက်ဆောင်ပေးခြင်းတာဓမ္မလက်ဆောင်ပေးခြင်းဟုတ်ရဲ့ပါပါဘုရားဒီတော့တကကြီးတွေတကမကြီးတွေဒီနေရာတွေလမ်းဆုံဆုံနေတယ်ဘုရားနုပတိလေးပွားပွားပြီးကျင့်နဲ့ကျင့်နဲ့လို့ရှိရင်မဉ္ဇဏ်ပုံညာနိဗ္ဗာန်မရနိုင်သေးဘူး ธรรมธาเนี่ยเนเตยยมะปี่หลอกไปยอมมานิพพานไม่ยอมနိုင်သေးဘူးဟုတ်တယ်မလားမှန်ပါဗျာအေးဒီတော့ဒီနေရာမှာဒီနေရာလေးကိုအခြေခံထားပြီးတော့သူ့ကိုဥပမာလောဘုပမာအဖြစ်ပြောမယ်ဆိုသူ့ကိုခြေကုပ်ယူပြီးတော့ဟိုဘက်တက်ရအောင်မတက်ရအောင်လားတက်ရအောင်ပါဗျာအေးသူ့အခြေခံယူပြီးတော့ဟိုဘက်တက်ရအောင်မှာဝိပဿနာဉာဏ်ဘက်ကိုတက်ရဒီတော့ဘယ်လိုတက်မလဲလို့ဆိုတဲ့အခါကျတော့တက်ပုံတန်နိပါဠိတစ်ပိုက
Tamewa bide anesa diwade na wibade dawa wibada na gabanga hidaban. Palili mamiyahu durube. Tolo adai bete kong. Pauda no dadi dia chikan tabiro wibada na nyambe tepung palili. Pauda gune anu dare dawa bide obade dawa. Tamewa bide anesa diwade na wibade dawa wibada na gabanga hidaban. Hodagune arhan sada bhaya gondo miyago anodari dawa bhandalele aumwe sen chenywe Pidein nita chen pidigo obade dawa pshisewe Tamewa pidein tho pshipolare pidigo bhenleyan Anaisari wadena anaisa asashi rido iya swan abhyam Vipate dawa vipadana nyam jen shuma bwamya atowe Vipadana gabam vipadana dihundo daikhangu gahi dapan yudhi a'i Kubongli kubongli Chaghe naghe vare raka hiti raka ma'i di Hira bhaabhyo le bhauta gune anautari dhava Bhauta gune aransata bhaya guno miyago anautari dhava Pandalele aumbe sen chenwe Wa bhauta anautari dhva yue Panautari dhva ဟုတ်တာနှုတ်တတိကိုပွားပါတဲ့မပွားနဲ့လို့မတမ်းမြစ်ပါဘုရားကုံဆိုတာအာယုံပြုပြီးတော့ပွားမြောက်မှာမပွားရဘူးလားပွားရမှာပွားပါတဲ့ဘာဝိတာဘုရားလေးကတာချိန်ပါမြတ်စွာပွားပါဒီတော့ပွားတော့ဘယ်လောက်ထိအောင်ပွားရမလဲဆိုတော့ပီတိန်ပီတိကိုဥပ္ပါဒေတဝါဖြစ်စေ၍ပီတိဖြစ်အောင်ပွားပါတဲ့ဘာဖြစ်အောင်ပွားရပီတိဖြစ်အောင်ပွားပါ ဒီတော့ဒီပါဠိမှာတော့ပီတိတလုံးကိုပဲခေါင်းတယ်ဟောတယ်။ဉာဏ်နဲ့ပတ္တတိဒုက္ခတမာတိမပါဘူး။ခေါင်းဆောင်တလုံးကိုခေါင်းတယ်ဟောလိုက်ရင်ပတ္တတိဒုက္ခတမာတိဆိုတဲ့တရားတွေလည်းမပြောဘဲနဲ့ပါတယ်လို့ယောဂီတို့ကသိထား။ဟုတ်တယ်မလား။မှန်ပါဗျာ။ဒီတရားလေးပါးကိုယောဂီတို့ကဒါကြောက်မသွားပါစေ။ဝိပဿနာဉာဏ်ပဲတက်တဲ့အခါဒီတရားလေးပါးတွေဒါအရှုခံတရားတွေပဲ။မတရားတွေလည်း ဘုဒ္ဓံနုတ္တိပွားလို့ဖြစ်ပေါ်လာတဲ့တရားလေးပါးဒီကအရှုခံတရားသူတို့ကိုအခြေခံပြီးတော့ဟုတ်ပဲဝိပဿနာဉာဏ်တက်ရတယ်။သူအဆင့်ကတခါတည်းကြာကြာနာနာကိုရှင်းရှင်းလင်းလင်းကိုရှိနေတယ်ကိုကမသိလို့။ဟုတ်ရဲ့လား။မှန်ပါဗျာ။အခုဒီမှာပီတိတလုံးကိုပြောတယ်။ပီတိနှစ်သက်ချင်းပီတိကိုဥပ္ပါဒိတဝါဖြစ်စေ၍ပီတိဖြစ်လာအောင်ဘုဒ္ဓံနုတ္တိပွားလိုက်ပါ။အဲဒါလို့ပီတိဖြစ်လာပြီဆို
sari wadinau anesa asasi dido iye swa apien wibadai dawa wibadana nyampien suwe de pidi pila bisoye ai pila de pidi go de anesa doka anada mi o wibadana nyane sinye bwa mia ba hoye la ke dami belu bwa male lu suro ke sunya ba doye aku Payagunori ayunju naja puamia yalu yogi ruma wanda nevi nite nevi pidi pi nevi suja balu
ปิติสระตะชาละนิดแต่แต่ตะบอล่ะไม่ใช่ครับอะกูตรอกองรู้เนี่ยเย็นเนี่ยมาอดีตกูจีกงก็นิดแต่หมู่ปิติไม่ผิดพูล่ะผิดนี่ล่ะไม่ผิดนี่พี่เด้ผิดนี่รู้สิเนี่ยญาณนี้เนี่ยชินญ์ไล่บ่าเด้อะกูนิดแต่หมู่ตะบอเลยอ่ะงาลาปิติล่ะปิติครับเนี่ยนิดแต่งาลาปิติล่ะปิติครับเนี่ยนิดแต่งาไม่หอบบ่ปิติก็นิดแต่ดาบาลุตีเห็นยอกีรู้เย็นเนี่ยบ่าเปยุตัวล่ะ อ๋อวิปัสสนาลงแม่จายินดิฐิอ่ะแลเผุบโผผุบมาได้ล่ะวุเนี่ยโอเคล่ะครับครับอาจารย์ตรัสเช่นมงคลเสียรอพระอาจารย์อสงมาเนี่ยแลตะแท้ๆตัวเลยเนาะครับวิปัสสนาอลุอ้าท้องแม่จายินชิบ้างอ่ะบาผุบมาได้ล่ะครับผุบมาได้ครับอติญญานเนี่ยดิฐิโหผุบทายอ่ะได้เด้อะกูเบลุผุบมะแลรู้สุดแล้วอาจารย์เนี่ยเนี่ยสินญ์มา อกุนิดแต่หมู่ตบอลิกูญาณเนี่ยสินญ์มาอกุนิดแต่ดางาหมอบบาผู้ปิติโลตีไล่ตีเนี่ยตะไบเนี่ยเดตรุตรอกองหนูเนี่ยเย็นเนี่ยมาบาปยุบตัวบาเลยครับแกเดริปยุบตัวพี่รอมาตะพันเปลี่ยนญาณเนี่ยจิรอดีนิดแต่หมู่ตบอลิอ่ะแลเวเมี้ยเดเตียล่ะไม่เมี้ยเดเตียล่ะเมี้ยเดเตียล่ะเนี่ยเดตตบอลไม่เมี้ยบาผิดพี่ครับเมี้ยเดเตียล่ะไม่เมี้ยเดเตีย ในสาละในสาละในสาละทุกข์ละดุขละอัตตละอนัตตละอนัตตละแกติสสาบ่เลยซ้ํามาบาติสสาบาเลยทุกข์ละอนัตตละเนี่ยแต่หมู่ตบอเลยสิผีๆเป็ดตัวจริงจังบาติสสาบาเลยทุกข์ละอนัตตละทุกข์ละติสสาโลปัญชาตีเดญานกาติสสาบาเลยอ๋อดีมาแม่ญาบ่ล่ะถ้าโลกีแม่บ่เปียกูรอ ไอ้อย่างนี้ตะเส้นแต่ยินเจียงบวมยายลกุตระเมธิไม่อยากพูดละอย่างล่ะครับดาอย่างหมดนิดแต่หมู่ตบอลีก็ผิดๆเป็ดตัวจริงจังอนิจจทุกข์อนัตตบาติสสาทุกข์ครับดีปิติเล่ผิดนี่ดาก็เป็นนิดแต่เตตบอจาเลยซวยลั่นเนี่ยอัธุเปเลยสุดแต่ตบอนี่เตยดาก็ไม่ใช่ครับดีวิปัสสนาญาณมองวินรู้สิยังดีปิติเล่ผิดเนี่ยดาก็เป็นตัวนิดแต่นี่มา นิดแต่นี่เนี่ยตบจานี่เนี่ยสุตนาผิดนี่ดาดีปอมาเฮาเวล่ะครับดีนิดแต่หมู่ตบอลีปอมาตะคาเรดีปิติลีปอมาตะคาเรมาเวนิดแต่วันเดียวพี่รอตนาผิดนี่มาดาลีกูเปี่ยวมาตุซุ้ยเองนี่เดตะคาเรอุบารังซ้อซ้อลั่นๆดาลีปอมาซ้อลั่นนี่มากังก็เลยเวดีปิติลีไม่เปี่ยวกองตะคาเรสักขะสักขะอ้าทุ่งนี่มาเว อกุรอดีมาแม่ဝင်ไล่ได้อาการจรโหบักนี่คินเนี่ยซ้วยลั่นเนี่ยอัธุฤทธิ์สุดเนี่ยเตียรี่ไม่เตยุละเตยตัวครับอะพี่บาติสสาเตยตัวเลยเปล่ามั้ยแกตมุริยาเนี่ยชุบตัวย่อตมุริยาจองพี่อ่ะเมนอกตะญาติเสร็จน่ะญาติมรณะอสชื่อเดทุกข์ตะเด้งนี่ไม่เหงุละเหงิงตัวครับไม่เหงิงตัวเนี่ยญาบาติสสาไม่เหงิงตัวครับไอ้ดิโลเต็มมาเล่บ่ายอมวิ พุทธานุตติเตยะကိုအခြေခံထားပြီးတော့ဝိပဿနာဉာဏ်နဲ့မိညာပူဉာဏ်နိဗ္ဗာန်ပြောင်းတက်ဟုတ်ရဲ့လားမှန်ပါဗျာအခါကြီးဒီဓမ္မကြီးဒီခင်ဗျားတို့ဝိပဿနာတရားတွေရှုပွားနေတဲ့ဒီလိုတရားမျိုးလေးတွေမနာဘူးသေးဘူးเนาะမှန်ပါဗျာအေးအဲ့ဒါတူတူကြကြတန်ထူးလို့နာရပြီတယ်ဗျာဒါမှမသားသားပဲအေးဒီတော့ပီတိဘောပီတိကိုဝိပဿနာဉာဏ်တင်ဆင်ခြင်လိုက်တော့တခါတည်းမှာပဲသစ္စာ၄ချက်တပြိုင်နဲ့ပေါ
ကိုငိမ့်စိတ်ငိမ့်ဆိုတဲ့ငိမ့်ချမှုသဘောလေးရှုလဲမရဘူးလားမရပါဘူးဆန်းသာမှုသဘောလေးရှုလဲမရဘူးလားမရပါဘူးအဲတည်ကြည်မှုသဘောလေးရှုလဲမရဘူးလားမရပါဘူးအဲတည်ကြည်တဲ့တမာရီကလည်းဟိုအယုံဒီအယုံတွေကသူကမပြေးတာအဲ့ဒီအယုံတစ်ခုပေါ်မှာတော့သူဒီတည်ကြည်တဲ့စကလေးတွေကရှေ့စိတ်ထုတ်လိုက်နောက်စိတ်စားထုတ်လိုက်ရှေ့စိတ်ထုတ်လိုက်နောက်စိတ်စားထုတ်လိုက်သူလည်းပြည့်ပြည့်နေတဲ့သ
ဟိုအာယုန်ဒီအာယုန်ဆိုတဲ့တခြားအာယုန်လေးဒါမသွားတာဒီအာယုန်လေးတစ်ခုပေါ်မှာတော့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ဒီတည်ကြီးတဲ့စကရိယာလည်းပြက်နေတာပဲအဲ့ဒါရှုရင်ရောမရဘူးလားမရပါဘူးအေးဒီမှာအရှုကလည်းလေးပါကြိုက်ရတဘာဘာသာရှုပါတဲ့ဟုတ်ရဲ့လားမရပါဘူးအဲ့ဒီလိုဆိုရင်ဝိပဿနာဉာဏ်ဒီမဉ္ဇဉ်တို့ဂျေဇူးပြုရွေးမရပါဘူးဟ
pide obade dawa
Tamewa bide anesa diwade na wibade dawa wibade na gaban gahi daban. Puragune arhan sada bayagu no miagu. Anokare dawa ma apandalele aume senjenwe. Bide ne dajin bidigo oba de dawa pisewe. Tamewa bide to pipolare bidigo bilayan. Anesa diwade na anesa asashi di do iaswa apien. Wibade dawa wibade na nyampin senjenwe. Wibadana gaban wibadana diwudo daikango gahi daban yuze ai wibadana kohonda teya mahima. Okay na? Eri masyale shubwa ato dwalai me solusyen wibadana nyandi me nyando jesu yuye neikando nyama duwa. Di lansin tik chong aku. Ko madeda lu neba miyokwe diniyadin lanjani. Okay na? ကဲဒီတော့ကောင်းပါပြီဗျာအရှင်ဘုရားပြောလို့ဒီတရားတော်ပေါ်မှာတော့တပည့်တော်တို့တော်တော်သဘောကျပါပြီဗျာဒီနည်းအတိုင်းကြည်ကြံကြိုးကိုပွားများအားထုတ်သွားလို့ဒီအစဉ်တိုင်းတက်သွားလို့ဒုက္ခကတိကင်းကြီးနဲ့နိဗ္ဗာန်ဝင်သွားတာသာသနာဘုရားရှိပါသလဲဖရလို့ပြီးတော့ဘုဝေသင်္ကဝတ္ထုဒါရကတပုတ်ခတ်တူတို့ထုတ်ပြဗျာဘုရားရှင်ကိုရောမြတ်ကြီးပြိဋိနိဗ္ဗာန်ဝင်စံတော်မူပြီးသည့်နောက်ကာလ ဖယံလက်ထက်မဟုတ်ဘူးလို့ဆိုလိုပါတယ်ခေအနေနဲ့ပြောမယ်ဆိုလို့ရှိရင်ပြန်တီဟုတ်ခေတုံးကဘယ်ခေလဲတီဟုတ်ခေပါဗျာမဝေးသေးဘူးယောဂီတို့ညံမိပါသေးတယ်တီဟုတ်ခေဆိုတာကြားဘူးမဟုတ်လားကြားဘူးတယ်တီဟုတ်ခေတုံးကမလီရဟန္တာတွေပြကြလို့ရဟန္တာတွေကောင်းဝင်ငယ်မှာဇံပြန်းနေတာနဲ့အောက်ကလက်သမားတွေစပါးလန်းလို့တော့မရဘူးတဲ့ခေလိုက်တဲ့ရဟန္တာတွေတီဟုတ်ခေ အဲ့ဒီခေတုံးကတဲ့ကျွန်းအနေနဲ့ပြောမယ်ဆိုလို့ရှိရင်ဒီဟိုကျွန်းဘာကျွန်းလဲဒီဟိုကျွန်းပါဗျာဒီနေ့ခေတ္တကနဲ့ပြောမယ်ဆိုရင်တော့သရီလင်္ကာနိုင်ငံပေါ့ဗျာဟုတ်လားအဲ့ဒီဒီဟိုကျွန်းမှာမထေရကြီးတစ်ပါးရှိပါတဲ့ထိုမထေရကြီးရဲ့ဘွဲ့တော်ကဖုတ်တာဒေဝမထေလို့ခေါ်ကြပါတဲ့ဒီထိုမထေရကြီးဘွဲ့တော်ဘယ်နဲ့ခေါ်လဲဖုတ်တာဒေဝမထေရကြီးတဲ့ ဒေဖုံးတာဒေဝမထေကြီးတဲ့ထိုမထေကြီးမှာအမြဲတမ်းပြုတဲ့ဝတ္တရတစ်ခုရှိပါသေးဘာဟုတ်လဲလို့မေးတဲ့အခါကျတော့စေတီယင်္ဂနာဟောဘာဝပါလိစေတီယင်္ဂနာဟောစေတီယင်္ဂနာဟောဆိုတာဘာလဲမေးတဲ့အခါကျတော့ငါနဲ့အာယုန်ချင်းလင်းတဲ့အခါဆွန်လင်းမြဖုံးပေးပြီလို့အာယုန်ချင်းလင်းတဲ့အခါကျလို့ရှိရင်ဒီဟိုကျွန်းမှာစေတီကြီးတစုတဲ့အမတန်ထင်ရှားတဲ့စေတီကြီးတစု မရေကြီးကနာနဲ့အာယုန်ချင်းလင်းတဲ့အခါကျတော့တပြည့်စီကြီးထမ်းပြီးတော့ကြွသွားဟိုလေးရောက်တော့ဇေဒီယင်းမြင်းပေါ်မှာတပြည့်စီလဲပြီးတက္ကလာတန်ရှင်ရဲ့အမှုပြုလုပ်ပါတဲ့ဘာလုပ်တဲ့လဲတန်ရှင်အမှုပြုပါတဲ့ဇေဒီယင်းကနာဝဇေဒီယင်းမြင်းတော့ပေါ်မှာတန်ရှင်ရဲ့အမှုပြုတဲ့တပြည့်စီလဲတဲ့အဲဒီလိုတပြည့်စီလဲပြီးတပြည့်စီလဲပြီးတဲ့အခါကျတော့ သူတပြည့်စီလဲပြီးတဲ့ဇေဒီယင်းမြင်းကြီးကိုမျောပြီးကြည့်လိုက်တဲ့အခါကျတော့တန်ရှင်းကြည်လင်စင်ကြဲနေတဲ့ဇေဒီယင်းမြင်းကြီးကိုတွေ့ရမြင်ရတဲ့မထေကြီးရဲ့စိတ်အစင်မှလည်းပဲတန်ရှင်းကြည်လင်စင်ကြဲလို့သွားပါတဲ့တယ်သူပြည့်စီလဲတဲ့ဆိုတာစိတ်ကြည်လင်နေနော်မှန်ပါဗျာသူများစိတ်ကြည်ကိုစိတ်ကြည်နဲ့တလီနှက်ချက်ရောင်လင်းစင်းလာဝင်ပါရုပ်ရည် ဒေကာလနိုင်ရောက်ရနှက်ပြီးအင်္ဂါမီမှတ်လီတပြက်လေတပြက်လေချင်းအကျိုးတရား၅ပါးတပြက်စီလက်ထားရင်သူများစိတ်လဲပဲကြီးတယ်တပြက်စီလက်တန်ရှင်းရမှုပြုတ်ထားလို့ကြောင်းမတက်လာတန်ရှင်းနေတယ်ဆိုရင်တက်လာတဲ့ဘုဘောစိတ်သက်ကြီးလင်သွားတာပါပါဗျာကိုယ်ကိုယ်တိုင်လည်းပဲကိုယ်တပြက်စီလက်တန်ရှင်းရမှုပြုတ်ထားလို့တန်ရှင်းရင်ဖြစ်နေမယ်ဆိုရင်အဲ့ဒီကြောင်းအပြင်အဲ့ဒီစိတ်ဒီအပြင်ဟာပြင်တ
ne tali na che tanna shin shin ni dat de pugu nat di ga le chit de de saung shao de de dunya sait ji ku sait ji ne tali na che yang le sin la win ba yau yi tandara de kwin jin li ya me so yin le be Oh, ada ini di Swiss ke tu, wawin biro, cuma lapar ya, jauhi juga kaya gue ya si badi. Tuh nyase jiko sejine, dalih nace, yang le sena, wimpa jauhi, dekala nai yau ya nabi.
Tiba masuk di mana dilun doa mesuin ebe. Abe lima do malam ya babi ne nabi itu ya ya badade. Pasle de ajude ya. Karena bawa le. Tunya sejiku sejine dalina ce. Yang lisan lah wiba yoye. Dega lana ya ya nabi ingami mali debiele. Aku madeji duduya sila biro dhare siri yemenji Tanshin jile nere siri yemenji Mio biji raite akajaro Tu say asem male jile tanshin no dwa badare Ailo say asem jile tanshin dware chengajaro Ma amam dhata babado siri yemen Dane ya ya ma thaimbi dhagala Bhogdha naudhati bwa badare Pa naudhati bwa Bawa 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 ini nampak ti bapie la. Madeji ini bapie la vale. Hari budi madesin deh ini jauh bawa mialai deh kajar orang nampak ni bapie la. Thomas desin deh ini jauh bawa mialai deh kajar orang nampak dong bapie la. Thomas desin deh ini jauh bawa mialai deh kajar orang nampak li bapie la. Tayar benda bapa je le, lewa bapa je di ni ama, bauran nampak di di atau di yang lu semua, hidup ama madeji kan bauran gune nampak di dewa bideng obat di dewa, demi wa bideng ane sadi wa dina wibadai dewa wibadana gabangga hidapan, bauran gune arhan zada bayar guno miago, nampak di dewa mandalele awi senchen yue. Bidang ini dah jem bidigo, obat di dewa pi seyui. Tapi wa bidang itu pi bolar eh bidigo belayan. Anai zari wadina, anai sasa si dido iya swang abian. Wibadai dewa, wibadana nyampian. Juma bomya atuwe. Wibadana gaban, wibadana diudo taikango gahita ban yuze ahi. Di det naroya madrijiga, wibadana nyampet tema bo. Eliru temen lo deh cengkama mana jika la biru nausyep jadi badade, padulah nausyep balik. Mana jika belu tuh indran layon nausyep jadi badale suro, miao nyuji degau aduh indran sambi degala, tau moga sin lare miao nyuji degau aduh indran sambi degala. Aguna madheji debya si le biro dhare Tanshin jilin nere siri yembien bho ma Nau che jau de baya kaulare madhi Thabye bhyan ne lakje cha Era madheji abha miya le jile dekha jaro miya yoji dekha Turibya si le biro dhare Tanshin jilin nere siri yembien bho ma Nau che jau de debya bhyan che cha nirane O te maite tatwa ba lalu Nyawji mau tuh biro, tanshi amu depan pihon biuaro. Oh, bodoh lo tadi kane, hobe madeh nai shabu. Tane aje miarane, dewasiji tan biro, jauh no pihon jua. Nau tane yau dole be, dewasiji tan bi tegala, siri emian jua la. Dijalo tanshi amu mabiu gula. Biu biro thul, tanshi kare siri emian go. Miao biji lagi dia kajaro, jilin tanshin ni dia, seri yang dia miao dia, mati dia, si semale, jilin tanshin lo, madu abu lah. Thojeng kama seri yang dia tani ayah ma, mama thara bawa do seri yang dia tani ayah ma, thaimbi lo, mati dia, bandu dadi bua. Nampat te bapie lah. Nampat ne bapie lah. Nampat do bapie lah. Nampak lima piala. Eri le yau gua wibadana nyampe teme, teme lo deh cengka malam yang biru mana ji, betul balik. Tidak apa lo tu indran sambiro lage badle suron nuwa uji dekau adu indran sambiro lage badi, nuwa uji dekau tu indran sambi dekala. Madeji debya si le dhare siri yem yem bho ma nao chi abhyori da bhabha ne yu cha ni baata de Aamya le ji le dho nwa uji da gong nao chi abhyori yu cha ni ra miya ra Takare ari nwa maung do kwi dhanga la Tanshi e amu kapham piyam biro piyo ya piyam da ne Ho da nao da di ga ne vipata na nyam vip matet na imba Chao no piyam chua
Now dan ni yau pian do le be de pya si ji than pi do se ri yin min jwa ma la bu la ma ba ba tan si ye a mu ma pyu bu la ma ba ba pyu pi do buddha nau ta di ma bwa bu la ma ba ba number 1 ba phet la ma ba ba number 2 ba phet la ma ba ba number 3 ba phet la ma ba ba number 4 ba phet la ma ba ba eri yau do da ga vipassana nyan be tet me lou pya le Ari teme lode ceng kama be labian bi de mana ji kelai de mana. Di tengah belu atwin kara sambi ro lage badale lu sura kaja ro. Jau kiaji te jau atwin kara sam. Jau me boya sin kara si de jau kiaji te jau atwin kara sambi ro lage badi. Laji ya me me mia lungi ya piu piu na buji ya mau mau na yongi ya kau kau. Lepian aku cinta orang aku. Di jalan ya cinta orang itu semua lepian dahulu dayu dah ini dia. Oh mana ya panjang tak beli dia. Caca pun. Eri lo panjang benda kala eri lepian dah le cinta orang itu. Tersangka ni kalau phone ni dari show ni dayu dah sebab labi lo. Mereka itu juga sih lebi lo dah le tangan sih jilin ini seri yang ni bawa. Eri cinta orang dayu dah jadi tersesat ni sebab ni. Bahamian leh di lehdo, macam ni juga lah. Di zaman belok, ayam tu jitan jauh macam sen leh. Ada orang tu ada kahre macam ni ya, ada orang leh tu awak, pakai cakap ni tu tadi leh pihon tha. Tha biru macam ni ya, aduh zaman belok bawa biru lagi bad leh. Tak kahre mau, nak kahre mau. Aku tunggu ayam lah biru, aku di rumah lala biru, nausian ni leh, biasi ni leh. Tak ikan naro, yoyo tama bogoro macam ni aku mana jipia me, okey lah. Hari seri ini ni terbawa je terusan alam masih le, ngasuan dega suamari le madira ayuh sura bogo terus mah ngamemian bogo, aku rasa lo jida ayuh sura cawe boleh bong le bogo jipia jangan di bogo ayuyo bogo macam ni aku mana jipia beli me. Ezi lo aduh jangan le boleh yo. Tak ada mati juga. Tidi ni ni ni. Lainnya tu lagi. Hey, main mana mahu lakwa? Telo main cari. Di rumah mabir hari esok molo. Oh barai dengan lo sobi lo. Tak ada. Aku na cuma boleh kau ne. Bogo ji aduh darah biar kita galam mana ji aduh darah yau lo layak badi. Di rumah mati juga ada mana ji alonde ama sula bagala. Aduh ya sehatnya kencing jusin di dalam oga doa senom ya biar terdoting syasi dengan karung alive. Dalam oga doa senom ya biar godin amyu doni ini nausya begere. Aku biar daging gorom ya jin masih bi masih dan nabi malive biar ini demi dah dawa garu. Kamu kudoru amyu dan ya matnya amyu doni beri hari ini nausya depresi de. Makau mahu mana ji ya? Durba kau mungkin tu juga kau nausya biasi deh surah madama abdi jile labaran nau nau dilo mana nausya bane macam iya macam mana? Macam mana? Tahu mana mana dia lewuh kamera kau mah biar dia hande nau dang ajo nau dilo mana nausya do babu macam siro babu lo mana dia lewuh kamera? Ada lo lewuh kaji ebi deh kajar om macam dia dua jam abelu bobo belakang. Hari mana jadi dah ho edi ba alon jimya delunga jabure. Tolong kado dada do tensam ya suapaya gula betu di kurang pula yare. Ngagaro paya bu mamilai lo paya mabu ya bu. Ngada do tensam ya suapaya gula bu jenlay dah. Dajau molo hari mana jia dah ho edi ba ne paya bunu panjang dia kaya ye ngapaya bu ya beli me. Adem mana ji, adem mana ji, apa yang payah gua puja bare. Tapi dua tin jam ni semua payah gua puge, bubare, mienge, bubare. Adem lembek dek gua, 80 alonji ni ada lu jenuh jauh bubare. Jenuh gua payah mami lay lu, tapi dua tin jam ni semua payah gua ma puja ba. Dah jauh jenuh payah puge lolo. Adem mana ji, dek gua 80 ni payah bunuh panji bija ba. Makai unda. Ainnya kajaro mana jia jore, dengannya jenuh panjang urut biarlah me. Alonzong agong ajuin jam masih dua orang panjang me biar naik ba. Dua naik ni ada dua orang jenuh panjang me biarlah me.
ဒီတော့မှာမန္တကြီးကသူ့ရဲ့တကုတ်အဋ္ဌိပန်နဲ့ဖန်ဆင်းပြီးတော့လက္ခဏာတော်ကြီးကသုံးတဲ့နဲ့နှစ်ပါးလက္ခဏာတော်ငယ်ကရှစ်ဆယ်နီလပိတ္တလောဟိတာဩဒဒမေစိတ္တဘဘဒရဆိုတဲ့ယောင်ကြီးတော်၆တွဲတွေပြုတ်ပြည့်တဲ့ခဲနဲ့ကိုမြူးပြီးတော့ပြလိုက်တဲ့အခါကျတော့ကြီးညိုစရာကောင်းလိုက်တာကြီးညိုစရာကောင်းလိုက်တာကိလေသာအတဝရိမကုန်ခံနေတဲ့မန္တကြီးဖန်ဆင်းပြတဲ့ပုံတော်တော်မှ
ဆိုဖခင်ရဲ့ဘုံတော်ဆိုရင်ဘယ်မှာသာလျှင်ကြီးညိုစရာမကောင်းမဲ့ရှိပါအနီးလို့ဘာနဲ့ကြီးဖန်ဆင်းပြတဲ့ဘုံတော်ပေါ်မှာအာယုံယူရင်အာယုံယူရင်ကနေပြီးတော့အဲ့ဒီဘုံတော်ပေါ်မှာဂုံတော်တင်ပြီးသက္ကလမထေကြီးဗုဒ္ဓနှုတ်တတိဘောဘာတတိဘာနှုတ်တတိဘောဗုဒ္ဓနှုတ်တတိဘောနံပါတ်၄ဘာဖြစ်လားနံပါတ်၄ဘာဖြစ်လား နံပါတ်3ဘာဖြစ်လားနံပါတ်4ဘာဖြစ်လားနံပါတ်5ဘာဖြစ်လားနံပါတ်4ဘာဖြစ်လားအဲဒီလိုဖြစ်လာပြီးတဲ့အခါကျတော့မှဗုဒ္ဓဂုဏ်နေနှုတ်တတိတဝပိတိဥပ္ပတ္တိတဝဓမ္မဝပိတိအနိစ္စာတိဝေဒနာဝိပဿိတဝဝိပဿနာကပ္ပံဂါဟိတပံဆိုတဲ့ဒေသနာတော်ရဖြစ်ပေါ်လာတဲ့ပိတိလေးပေါ်မှာဉာဏ်တင်ပြီးတော့ဆင်ခြင်လိုက်တဲ့အခါကျတော့နှိတ္တတံ၅လားပိတိလား นิเตตังงามหมู่ปิติโลตีไล่တော့มเทจีရဲ့ยินเนี่ยมาบาပြုတ်ตัวปิติโลครับเนี่ยไอ้ที่ပြုတ်ตัวပြီးတော့มาตะคันปัญญาเนี่ยជីတော့นิเตตหมู่ตบอเลียาแลเมี้ยเนี่ยเตียาล่ะไม่เมี้ยเนี่ยเตียาล่ะเมี้ยครับเนี่ยไม่สาล่ะอนิสสาล่ะไม่สาล่ะครับทุกขล่ะทุกขล่ะทุกขล่ะครับเนี่ยอัตตล่ะอนัตตล่ะครับเนี่ยครับเนี่ยมาติสสาวาลีทุกขล่ะครับชุเรญญังก็ไม่สาล่ะครับ နောက်ဒုက္ခကသိနေငြိမ့်သွားတာကဖြစ်ပါဗျာနောက်ဒုက္ခကသိနေငြိမ့်သွားတာကဖြစ်ပါဗျာထိုနေရာ၌ပင်လျင်တခါတည်းဝိပဗုဒ္ဓနုတ္တတိတရားခြေခံထားပြီးတော့ဝိပသနာဉာဏ်ဤကြံကြိုးစားပွားများအားထုတ်လိုက်တဲ့အခါကျတော့ဖြစ်ပြတည်မြင်ဖြစ်ပြတည်မုံဖြစ်ပြတည်ဆုံးပြီးတခါလာ၄ခါလောင်မြင်မုံဆုံးလိုက်တဲ့အခါကျတော့မထေကြီးထိုနေရာ၌ပင်လျင်အာသောဂုံခံပြီးတော့ယဟနာမထေကြီးဖြစ်လို့သွားပါတဲ့ ဒုက္ခကသိင်းနေတဲ့နိဗ္ဗာန်မရောက်ဘူးလားရောက်မှာလားမရောက်ပါဘူးခင်ဗျာအေးရောက်ချင်လို့ရှိရင်ဟောဒီအရှုခံတရားတွေကိုဝိပဿနာဉာဏ်တင်ပြီးတော့သင်ခြင်းပါမှန်ပါဘူးခင်ဗျာဉာဏ်တင်ပြီးသင်ခြင်းလိုက်တော့ဒီတရားတွေကမြဲတယ်တရားတွေကမမြဲတဲ့တရားတွေကမြဲတယ်ခင်ဗျာမြဲပါဘူးခင်ဗျာနိစ္စလနိစ္စလနိစ္စပါဘူးခင်ဗျာဒုက္ခလားဒုက္ခလားဒုက္ခပါဘူးခင်ဗျာအတ္တလားအနတ္တလားအနတ္တပါဘူးခ
badana gaban wibadana di udo taikango kai daban yudi ai idi ido bagawa bono chausung goba gone jisung beda biasin goro miyaji di kate di gangka madwe ho maino muge babi dadi. Alo meko sinya pya chan ma chan na ja ba di.